おはようございます。今日も忙しいです。ディブロから数年の場合もやいぴゃられ。အလောကနေပြန်ပြောက်ချင်းယူယူကြီးထမင်းစားပြီးခဏနာတယ်။နားပြီးတော့အခန်းရှင်းနေအလို့ရှုပ်နေလို့ကျွန်တော်ခန်းတော့မတိမ်ပြတ်တာကြောက်ရှင်းပြီးတော့ခဏအိတ်တယ်မနက်9နာရီထားရတာဆိုတော့ညကြလည်းတခြားအိတ်မပြောတော့နဲ့လူကအေးဖြစ်တယ်များ။စကားလက်တနာနိုးတော့နည်းနည်းလန်းလန်းဆန်းဆန်းလေးဖြစ်တော့လို့မျက်နှာလေးပါလေးတည်တယ်။ဒီတော့မချိုးချင်တော့ချမ်းလို့ဟောမြင်နေတာအကျွေးလေးများအိမ်မှာနေရညင်းငွေလာလို့ကျွန်တော်ကော်ဖီဆိုင်မှာဆက်သွားလို့မလို့ကော်ဖီဆိုင်တော့မတော်တော့မက်တော်နေပဲတော်တော့မက်တော်နေကဈေးပုတ်လို့လေဘောရင်ရေဝတောက်တာရေတောက်နေလို့လူလဲသားတွေ6လို့နေပြီဒီမှာစောင်းတွင်လဲဖြစ်သွားရဲ့じゃあ行ってきますဒီမှာနာနာရေကျော်တော့ပဲရှိတယ်မိုးရိပ်အောင်ပြီးမှညရောက်နေတယ်လို့ပဲမိုးချုပ်တော့မလို့ပဲပြောမက်တော်နေမှာ9နာရီလောက်စားထိုင်လုပ်ခဲ့တယ်စားလုပ်တယ်ဆိုတော့တဲ့ဒီမှာဂျီမီနီနဲ့ဘာဘာညာဆွေးနွေးတိုင်ပင်လဲစာဖတ်တာတော့အဲ့လိုပဲရေးပြီးတော့ခန်းကြီးပြန်ကြည့်တာတော့အဲ့လိုပဲလုပ်ခဲ့ဘာမှတော့မဟုတ်ဘူးလေ9နာရီကျော်လောက်တော့ကုန်သွားတယ်ကော်ဖီဆိုင်ပြီးတော့ note လေးတွေမှတ်တယ်လိုအပ်တဲ့ဟာတွေဆိုတော့ဒီနောက်ပိုင်းတော့ကျွန်တော်လည်း vlog တွေတခြားပြန်လုပ်ပါတော့မယ်စာလေး vlog တွေနောက်နေ့တွေတော့9နာရီ4နာရီ vlog